စစ်ကောင်စီကကောက်ခံငင်ကပြဋ္ဌာန်းသက်သွင်းလိုက်တဲ့စစ်မှုထမ်းဥပဒေဟာစစ်တပ်အာဏာတည်မြဲဖို့ကြိုးပမ်းကြတာဖြစ်ပြီးလူငယ်ရဲ့အနာဂတ်ကိုဖျက်ဆီးလိုက်တာဖြစ်တယ်လို့ဝိုင်းရင်တိုင်းသားလက်နက်ကိုင်တော်လိုင်းအဖွဲ့စီ KNU ပြောခွင့်ရပုဂ္ဂိုလ်ကပြောပါတယ်။ဒီဥပဒေကိုစန့်ကျင်ဖို့ KNU ကတိုက်တွန်းထားပြီးလူငယ်ရဲ့အနေနဲ့တော်လိုင်းအင်အားစုတွေနဲ့ပူးပေါင်းကစစ်ကောင်စီကိုတုံ့ပြန်ကြဖို့လည်းစော်ဩထားပါတယ်။ဒါ့အပြင် KNU ထိန်းချုပ်နေမြေတွေအတွင်းကိုတိတ်ဆောင်လာကြတဲ့သူတွေကိုလည်းအကူအညီပေးမယ်လူငယ်တွေပညာရပ်တွေအနေနဲ့လည်း KNU ရဲ့ကျန်းမာရေးပညာရေးကယ်ဆယ်ရေးလုပ်ငန်းတွေမှာတာဝန်ထမ်းဆောင်နိုင်တယ်လို့ဆိုပါတယ်။စစ်မှုထမ်းဥပဒေအပေါ် KNU ရဲ့သဘောထားအမြင်စစ်မှုမထမ်းလို့တဲ့လူငယ်တွေကိုကူညီပေးနိုင်မယ်နည်းလမ်းတွေနဲ့ပတ်သက်ပြီး KNU ပြောရေးဆိုခွင့်ရှိသူပရိုဆိုဒိုနီကိုမြန်မာနောက်ကဆက်သွယ်မေးမြန်းထားပါတယ်ခင်ဗျာ။ဟိုကျန်းဖက်စစ်ကောင်စီကဒီတိုင်းပြည်မှာဆိုလို့ရှိရင်စစ်အာဏာရှင်စနစ်ကိုမကြိုက်ဘူးဆိုတော့ပြည်သူလူထုတွေကိုတိုင်ရတဲ့အချိန်ပေါင်းမြောက်များစွာဟိုဒီရွေးကောက်ပွဲနဲ့ပြတ်တက်ခဲ့တယ်လေအဲ့ဒါဟိုမမရဆုံးတော့1990ခုနှစ်ကတခါနောက်ပြီးတော့ဘောနော်အခုနောက်ဆုံးအချိန်ဆိုတော့2021ပေါ့နော်ဒါပေမဲ့ခါတိုင်းခါတိုင်းမှာလည်းအဲ့လိုဖြစ်သွားတဲ့ကိစ္စတွေကသူတခါတည်းမသိကြွကြွမပြုတ်ပြုတ်လုံးဝဂေယုဆိုင်မနေသူဟိုအဲ့ဒါတွေကိုလုံးဝခါထုတ်လိုက်တယ်ဆိုတော့ကျွန်တော်တို့မြင်နေရတယ်အခုနောက်ဆုံးဖြစ်တဲ့2021အနာသိမ်းမှုอ่ะဆိုလို့ရှိရင်ဒါကအထူးသဖြင့်လူငယ်လူရွယ်တွေကဒါကိုလုံးဝခံပြင်းနေဆိုပို့တော့သိတာတယ်သူတို့တွေ့တာကတော့ဒီလူရွယ်တွေကဘာဖြစ်ဖြစ်သူတို့ချိန်မုန်းလိုက်ရင်တော့ခဏလေးပျောက်သွားမှာပဲဆိုတော့ဒါပေမဲ့ဒီလူတွေရဲ့လူငယ်တွေရဲ့စိတ်ထဲမှာအဓိကကျလွတ်မြောက်မှုရဲ့အရသာလွတ်လပ်ရေးရဲ့အရသာဘူးနော်အဲ့ဒါကိုမြည်းစမ်းခဲ့ပူပြီးဆိုတော့ဘာဖြစ်ဖြစ်ဒီဟာကိုပေးစားဖို့အတွက်အသင့်ဖြစ်တယ်ဆိုတာစစ်ကောင်စီဘက်ကဒါကိုရှော့တွေ့ထားတာလေအခုကျတော့ဘလို့မှမရှိနဲ့မကင်နဲ့ဖြစ်သွားပြီခြေမုံလို့လည်းမရတော့ဘူးခြေမုံရင်းနဲ့ပဲအင်အားတွေတဖြည်းဖြည်းကြီးထွားလာပြီးတော့သူတို့ကိုယ်တိုင်အားတဲ့အင်အားတွေဆုတ်ယုတ်ပြီးဘာမှဟိုထူးထူးဖြစ်သူတို့ထဲမှာစစ်သားလုံးမဲ့လူကရှာလို့များတဲ့ခါကျဒီဟာကိုထပ်ပြီးတော့သုံးလာစစ်မှုထမ်းဥပဒေဆိုတာသူတို့လိုအနာမတရားရယူပြီးတော့တခါတည်းဘာမှတရားဝင်မှုမရှိတဲ့လူတွေလှုပ်လို့ရတဲ့ကိစ္စပေါ့တော့ပြပရန်ကာကွယ်ဖို့ဆိုတာလည်းဘယ်ပြပရန်မှလည်းမရှိတဲ့အချိန်မှာဒါကတက်တက်မဲ့လူငယ်တွေကိုတခါတည်းသူတို့အာဏာမြေကြီးအတွက်ဖျက်ဆီးလိုက်တဲ့ဟာပဲအဲ့ဒါကြောင့်မလို့သူတို့လှုပ်တဲ့ဟာကိုကျွန်တော်တို့လုံးဝကန့်ကွက်တယ်ဆိုတာအဲ့ဒါသူတို့မှလုံးဝထုတ်ပြန်ခွင့်မရှိဘူးလူငယ်တွေကိုကူညီသွားမဲ့အပိုင်းကတော့ကျွန်တော်တို့ရဲ့ထုတ်ပြန်ကြေညာချက်မှလည်းပြောတယ်လေအဓိကကျတာတော့ဒီမတရားတဲ့ဒီစစ်မှုထမ်းဥပဒေကြီးကိုဟိုမဖြစ်ဖြစ်တဲ့နီးနဲ့ဟိုရရနီးလန်းနေနဲ့ပဲဆက်ပြီးတော့ဟိုမပူပေါင်းမပါဝင်ဖို့เนาะနောက်ပြီးတော့နိုင်ငံရေးအန်တုမှုနီးလန်းနဲ့ဆန့်ကျင်ကြဖို့ဟိုမလွဲတာမရှောင်ကြလို့ပဲဟိုရင်ဆိုင်လာပြီဆိုရင်လည်းကျွန်တော်တို့တော်လန်ရေးအဖွဲ့အစည်းနဲ့လက်တွဲကြဖို့ဒါကတော့ကျွန်တော်တို့ပြောနေတာပဲလေဒါပေမဲ့အဲ့ဒါဟာကုညီတဲ့အပိုင်းမှာကြတော့ကျွန်တော်တို့ကတော့ဒါကိုယ့်ရဲ့ဆိုင်ရန်ဆိုင်ရာအထူးသဖြင့်ပေါ့နော်အဓိကကြတာကတော့ကျွန်တော်တို့ရကဏ္ဍအသီးသီးမှာတော့ရှိတင်ကြပါအောင်ပဲအဲအဲ့လိုပြောရမယ်ဆိုရင်အဓိကကြတာကတော့ဒီဟာကိုလက်မခံဖို့ဟိုမဖြစ်ဖြစ်တဲ့နေနဲ့ရှောင်ကြရှားကြနောက်ပြီးတော့ဆန့်ကျင်ကြဟိုနီလန်းပေါင်းစုံနဲ့ပေါ့နော်ကျွန်တော်အဲ့ဒါကိုပဲပြောနေတာဖြစ်ပါတယ်ဘယ်လိုမျိုးကူညီနိုင်မလဲဆိုတာကတော့ကျွန်တော်တို့အကြံပေးညံပေးတဲ့သဘောမှာပဲရှိပါသေးတယ်။ဒါပေမဲ့လို့ဒါကမလွဲတာမရှောင်တာဖြစ်လာတဲ့အခါမှာကြာတော့ဆက်ပြီးတော့လောက်အောင်အပိုင်းတော့ရှိတော့ပေါ့လေနော်။ဒီအပိုင်းမှာတော့ထွက်ပြေးလာပြီးဆိုရင်တော့လူသားချင်းစာနာထောက်ထားမှုအနေနဲ့ကျွန်တော်တို့ကမောင်းထုတ်လို့လည်းမဖြစ်ဘူးလေ။ဒါကတော့ကျွန်တော်တို့အစဉ်အဆက်တစ်လျှောက်လုံးမှလည်းကျွန်တော်တို့ဒီလူတစ်ခေါက်ရောက်တဲ့လူတွေလက်ခံကူညီခဲ့တာတော့ရှိတာပဲလေ။ဒါတော့ဒီငင်းပယ်လို့မရတဲ့ကိစ္စတူပဲဖြစ်ပါတယ်။ဒါပေမဲ့အဲ့ဒါတော့နောက်ဆက်တွဲဘယ်လိုဖြစ်လာမလဲကျွန်တော်ဆက်ပြီးတော့စဉ်းစားမယ့်အပိုင်းတော့ရှိတော့ပေါ့နော်။အင်းဟုတ်တယ်။အဲ့ဒီတချို့လူငယ်တွေကစစ်တပ်ထဲမှာလက်စစ်မှုမထမ်းခြင်းဘူး။ပြေးလဲပြေးလာကြတယ်။ဒါပေမဲ့ KNU စီမှာလည်းစစ်မှုမထမ်းခြင်းဘူးဆိုတော့ဒါလည်းဖြစ်နိုင်တာပဲလေ။တခုပဲပြောချင်တာကတော့ကျွန်တော်တို့မှအထူးသဖြင့်ဟိုကျွန်တော်တို့ဆုံးရှုံးသွားတဲ့နေမြေတော်တော်များများကိုကျွန်တော်တို့ပြန်ပြီးတော့ရယူနိုင်တဲ့အနေအထားမှာရှိတဲ့အခါကျတော့နိုင်ငံတကာအစိုးရနေတဲ့ဒီလိုဟိုပါဝါဥစ္စာပေါ့နော်အာဏာလေဟာနဲ့တခုမဖြစ်ဘူးအတွက်ဆိုအရန်စိုးရင်ရတယ်ဒါဘာပြောလဲဆိုတော့ဒီစက္ကစဘက်ကနေပြီးတော့ဆုံးရှုံးသွားတဲ့နေမြေတွေပေါ့ကျွန်တော်တို့တေချာမထိန်ချုပ်နိုင်ဘူးမအုပ်ချုပ်နိုင်ဘူးဆိုရင်
တရားဥပဒေစွန့်မှုတွေကလည်းပျက်စီးယွံ့ယွင်းလာမယ်နောက်ဆုံးတော့ပြဿနာအကြီးကျယ်ဖြစ်လာမယ်เนาะကိုဆိုးလူရဲ့ဓမြတိုက်တာအဲ့ဒါတွေပေါ့เนาะဆိုလိုတာကအဲ့ဒါကိုကျွန်တော်တို့လှုပ်ဖို့အတွက်လည်းကျွန်တော်လည်းပြင်ဆင်ထားပါတယ်ကျွန်တော်တို့ကလည်းအဲ့ဒါတွေအတွက်လည်းလူငယ်တွေအများကြီးလိုအပ်ပါတယ်စစ်မတိုက်ချင်မှုဆိုရင်လည်းပဲသူသဖြင့်အောက်ချိုရေးလုပ်ငန်းမှာပြန်ပြီးတော့ကျွန်တော်တို့ရဲ့ဟိုပြည်သူ့ဝန်ဆောင်မှုလုပ်ငန်းပညာရေးကျန်းမာရေးကယ်ဆယ်ရေးတွေအားလုံးမှာလည်းဒီလိုလူငယ်တွေအများကြီးလိုအပ်နေပါတယ်เนาะပညာတက်ပြီးတော့တခါတည်းဟိုစစ်မတိုက်ချင်ကြဘူးဆိုရင်လည်းဒါတွေလှုပ်လို့ရပါတယ်။ဟောလူငယ်တို့စိတ်ဆန္ဒရှိမယ်ဆိုရင်တော်လိုင်းရင်ပေါ်မှာတော့စစ်တိုက်တာတခုတည်းတော့မကဘူးဆိုတော့ကျွန်တော်အဲ့ဒါပဲရှင်းလင်းချင်တာပါ။ဒီလိုတော်လိုင်းရင်ပေါ်မှာစစ်တိုက်တာလည်းရတယ်။နောက်ပြီးအုပ်ချုပ်ရေးလုပ်ငန်းမှာပြည်သူ့ဝန်ဆောင်မှုလုပ်ငန်းတွေမှာလည်းလှုပ်ချင်တယ်ရတယ်။ဒါပေမဲ့တခုမှမလှုပ်ချင်မဲနဲ့ဟောမိခိုတက်တက်ဆိုရင်တော့ဒါတော့ကျွန်တော်တို့ရေရှည်မှာဒါတော့အများကြီးပြဿနာရှိတယ်။အဲ့ဒါတော့ပွင့်ပွင့်လင်းလင်းပဲပြောရပင်။နော်ဘာဖြစ်လဲဆိုတော့ကျွန်တော်တို့ကတော်လိုင်းရင်ဖွဲ့စည်းဖြစ်တယ်အမပြည့်စုံကိုကုံလုံးမှုမရှိဘူးကျွန်တော်တို့လက်ရှိတော်လိုင်းရင်စစ်တော်လန်စစ်ကိုဆင်နွှဲနေတဲ့အချိန်မှာတောင်ကျွန်တော်တို့ထွက်ပြေးနေရတဲ့ပြည်သူဘောင်းမအခုနောက်ဆုံးစီးရင်စရာရ936,455ယောက်ဆိုတာနင်တော်အကြီးအတွက်မဟုတ်ဘူးဒါက2024ဇန်နဝါရီလကုန်ထိမှာကောက်ခံတဲ့စီးရင်ရနော်အဲ့ဒါကိုကျွန်တော်တို့ချိန်ထဲမှာဖြည့်ရှင်းနေရတယ်ဆိုတော့ဒီကိုတော်လိုင်းရင်ဘက်မှာထွက်ပြေးလာပြီးတော့ဘာမှမလုပ်ချင်းကြင်ချင်ဘူးအကုန်လုံးကတခါတည်းဒီလိုပဲမိခိုသက်သက်ဆိုရင်တော့ဒါလည်းမဖြစ်သင့်ဘူးလေကျွန်တော်ပြောချင်တာဒါပူပင်လင်းပဲပြောပြရစီဟိုတော်လိုင်းရင်မှာတစ်ဖက်တစ်လမ်းနေပြီးတော့အုတ်ရှသဲထုတ်ပြီးတော့ပါဝင်တော့အကောင်းဆုံးပေါ့လို့နောက်ဆုံးပြောချင်တာကတော့ဗျာဒီလိုဒီအတင်းအကျပ်စစ်မှုထမ်းတဲ့ဥပဒေကပြတ်တမ်းလိုက်တဲ့ပေါ့နောက်ဆုံးပြောဖြစ်ပေါ်လာမယ့်ဟာကတော့ကျွန်တော်တို့တိုင်းပြည်မှာတည်ရသွားပြီကျွန်တော်တို့တိုင်းပြည်အတွက်မှာကျွန်တော်တို့တော်လိုင်းဖွဲ့စည်းဒီမှာခရေရိုက်တာမဟုတ်ဘူးအင်းကြီးချင်းနိုင်ငံတွေပါအကုန်လုံးဒုက္ခရောက်ကုန်ပါအဲ့ဒီထွက်ပြေးလာမြဲလူကြီးရဲ့နည်းတော့မဟုတ်ဘူးအဲ့ဒါမျိုးနိုင်ငံကအတိုင်းဝိုင်းကိုလည်းကျွန်တော်ပန်ကြားခြင်းတယ်ဒီဘက်ပိုင်းမှာတော့ခင်ဗျားတို့လက်မနှေးကြပါနဲ့တော့ဘာဖြစ်လဲဆိုတော့ဟိုလူကလှုပ်အလုံးလှုပ်တယ်ဆိုရင်တော့ဘာမှကြည့်တာမဟုတ်ဘူးအခုတော့တိုင်းသူပြည်သားတွေအကုန်လုံးဥစားဝီစည်းတွန်းချလိုက်ပြီသူကသူ့အတူသေတယ်သူတယောက်လည်းမသေတော့ဘူးတိုင်းသူပြည်သားလူငယ်တွေပါတာဆွဲခေါ်ပြီးတော့ဝီစည်းနဲ့တွင်းနေတော့ဆွဲချပြီးအဲ့ဒီလိုဖြစ်မျိုးကိုနိုင်ငံကအထူးသဖြင့်အတိုင်းဝိုင်းတွေပေါ့နော်နိုင်ငံကအတိုင်းဝိုင်းတွေကဒီတန်းရကြည့်မနေပဲနဲ့လိုအပ်တဲ့အကူအညီအထူးသဖြင့်လူသားချင်းစာနာထောက်ထားမှုအကူအညီတွေကျွန်တော်တို့လက်ခံရတော့မယ်လောက်ရတော့မယ်အပိုင်းမှာချက်ချင်းလက်ငင်းနဲ့လှုပ်နိုင်အောင်တော့ခင်ဗျားတို့ဘာမှဟိုဒီရှိထားတဲ့အကန့်အသတ်တွေကိုကျွန်ခင်ဗျားတို့ကြော်ပြပြီးတော့လောက်ရမယ်အပိုင်းတွေရှိလာပြီနော်အဲ့ဒါကျွန်တော်အဲ့ဒါတွေပဲကျွန်တော်ဟိုတင်ပြတောင်းဆိုချင်တယ်